မင်္ဂလာပါရှင်ကျွန်မတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဘင်္ဂလားပင်လယ်ကိုအနောက်မြောက်ပိုင်းမှာလာမဲ့၄ရက်ကနေ၅ရက်အတွင်းလေပြင်းအာနေရှင်ဝင်ဖြစ်လာဖို့တည်ကြသလောက်ရှိလာနေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။၂၀၂၄ခုနှစ်နှစ်ကုန်ပိုင်းမှာလာနီညာဖြစ်နိုင်ခြင်းဟာ85ရာခိုင်နှုန်းထိတိုးမြင့်လာကဂျွန်လ18ရက်နေ့အန်နီညိုအပ်ဒိတ်တင်ရတော့ရေပြင်းကြီးမြင့်အောင်မီတာ300အထိတိုင်းတာရရှိတဲ့ပစိဖိတ်သမုဒ္ဒရာအလဲပိုင်းနဲ့အရှေ့ပိုင်းမှာရှိတဲ့သမုဒ္ဒရာရေပြင်းဟာ2023ခုနှစ်နိုဘာလကစလို့0ဒီဂရီရောက်လို့နေပါရောကြလာခဲ့က2024ခုနှစ်ဇန်နဝါရီလလောက်ကုန်ပိုင်းကနေအေဘယ်လာလည်းဒီကာလတွေအတွင်းမှာတိတိတသားရောကြခဲ့ပါတယ်။ဒီအခြေအနေဆက်ဆက်ပြီးတော့ပင်လယ်ရေမြင့်နယ်ပြင်အပူချိန်စောင့်ကြည့်လေ့လာတဲ့ဂျူတင်ခံမန်းမော်ရယ်တွေက2024ခုနှစ်ရဲ့မွန်းနောင်ရာသီနဲ့ဆောင်းရာသီအတွင်းမှာခံမှန်း2024ခုနှစ်အောက်တိုဘာလနိုဝင်ဘာလဒီဇင်ဘာနဲ့2025ခုနှစ်ဇန်နဝါရီလအတွင်းမှာအေးမြဆူဆူပြီးအစွန်ရောက်ရာသီဥတုဖြစ်စဉ်လာနီညိုဖြစ်လာနိုင်ခြင်းဟာ85ရာခိုင်နှုန်းထိတိုးမြင့်လာကြောင်းခံမှန်းထားပါတယ်။2023ခုနှစ်အန်နီညိုရဲ့နောက်ကလိုက်ပြီး2024ခုနှစ်နှစ်ကုန်ပိုင်းမှာဖြစ်လာနိုင်မယ်။လာနီညာဟာ2015ခုနှစ်အယ်နီညိုဖြစ်စဉ်အပြီးလိုက်လာတဲ့2015-16ဆက်ကွန်လာနီညာဖြစ်စဉ်နဲ့ဆင်တူနေတာတွေ့ရပါတယ်2015-16ဆက်ကွန်အယ်နီညိုလာနီညာဖြစ်စဉ်မှတ်တမ်းနဲ့2023-24-25အယ်နီညိုလာနီညာဖြစ်စဉ်နှိုင်းယဉ်သုံးသပ်ရင်တော့2015ခုနှစ်ထဲမှာအယ်နီညိုဆိုတာဖြစ်တဲ့အကြောင်းသိရတော့ပူတော့ပူတယ်အပူလိုက်နေဖြစ်မယ်မိုးတွေခေါင်းတော့မယ်ရေတွေရှားတော့မယ်လို့ခံမှန်းခဲ့ပြီးနှစ်စပိုင်းမှာအပူလွန်ခဲ့တာဖြစ်ခဲ့ပါတယ်။မီဂျီနာဒေတာတို့အင်တက်တဲ့ဒေတာတွေမှာတော့မတ်လကနေဂျွန်လအထိအပူချိန်ဟာ35ကနေ38ဒီဂရီထိမြင့်တက်ခဲ့ပြီးတော့ဇူလိုင်ဩဂတ်လစက်တင်ဘာလအောက်တိုဘာလတွေမှာမိုးသည်ထန်ခဲ့တာတွေ့ရပါတယ်။2024ခုနှစ်အယ်နီညိုဖြစ်စဉ်အချိန်တွင်မှလည်းအပူချိန်တွေမြင့်တက်ခဲ့ပြီးတော့ကမ္ဘာ့မြေဆုံ15နိုင်ငံစီးနင်းမှာပါဝင်ရတဲ့အထိတော့အပူချိန်တွေများခဲ့ပါတယ်။2015ခုနှစ်အန်နီညိုကာလအတွင်းမှာဘင်္ဂလားပင်လယ်ပေါ်မှာလေပြင်းအာနေရှင်ဝင်စတင်ဖြစ်ပေါ်2015ခုနှစ်အန်နီညိုကာလအတွင်းမှာဘင်္ဂလားပင်လယ်ပေါ်မှာလေပြင်းအာနေရှင်ဝင်3ချိန်ဖြစ်ပေါ်လာခဲ့ပြီးတော့တစ်ချိန်ကတော့ဆိုင်ကလုန်းမုန်တိုင်းကိုမန် 03B အမီယာဆိုင်ကလုန်းမုန်တိုင်းဖြစ်ခဲ့ပြီးတော့ဘင်္ဂလားဒေ့နိုင်ငံကိုဩဂတ်လ2ရက်နေ့မှာဝင်ရောက်သွားပါတယ်။မြန်မာနိုင်ငံဘက်ကမုန်တိုင်းတစ်လုံးမှဝင်ရောက်ခဲ့ခြင်းမရှိပေမဲ့ဆိုင်ကလုန်းကိုမန်ရဲ့တက်ရောက်မှုတွေကမွန်တိုင်းလမ်းကြောင်းညာဘက်ချက်ကမြန်မာနိုင်ငံမှာမိုးသည်ထန်ခဲ့ပြီးတော့အရာတွေမြင့်တက်ဆောင်ဆူရတဲ့ရေကြီးရေရှမ်းမှုတွေကိုကြုံတွေ့ခဲ့ရပါတယ်။2015ရေကြီးခြင်းဖြစ်စဉ်မှာ46ဦးသေဆုံးပြီးတော့လူပေါင်း2000ကျော်ရေပေးသိမ်းခဲ့ရတဲ့အကြောင်းအင်ဂျင်18000ကျော်ပျက်စီးဆုံးရှုံးခဲ့ကြောင်းမှတ်သားထားရပါတယ်။2024ခုနှစ်အန်နီညိုကာလအတွင်းမှာတော့ဆိုင်ကလုန်းမုန်တိုင်းရီမဲဖြစ်ပေါ်ခဲ့ပြီးတော့အိန္ဒိယနဲ့ဘင်္ဂလားဒေ့နိုင်ငံအနီးကမေလ28ရက်နေ့မှာကုန်းတွေကိုဖျက်ချုံဝင်ရောက်ခဲ့ပါတယ်။ဒါဟာ2024ခုနှစ်နှစ်အစမိုးကာလအတွင်းမှာဖြစ်ပြီးမိုးလယ်မုန်နောက်နဲ့မိုးလုံကာလတွေမှာမုန်တိုင်းတွေဘယ်လိုဖြစ်လာမလဲဆိုတာအထူးသတိထားစောင့်ကြည့်ရဖို့ဖြစ်လာပါတယ်။ဘာကြောင့်လဲဆိုတော့2024ခုနှစ်မိုးရသည်တခြားလိုမြင့်တက်လာမယ်။မြင့်ရခြင်းတွေဟာ2024ခုနှစ်အစလာနီညာဖြစ်ချိန်မိုးများလာချိန်မှာ2015ခုနှစ်ရေကြီးဖြစ်စဉ်မျိုး2024ခုနှစ်မွန်နောက်ရာသီအတွင်းဖြစ်လာနိုင်တာကြောင့်ပါကမ္ဘာကြီးပုံလေးလာတာကဆက်ဆက်ဖြစ်ပေါ်လာတဲ့ဆိုးရတဲ့ရာသီဥတုပြောင်းလဲတာတွေကိုမျက်ရှင်မပြတ်လေ့လာသုံးသပ်ရင်းနဲ့ဒေါ်ဟာဘေးမျိုးစုံရဲ့အန်တွေကကြော်လာလွတ်မြောက်နိုင်အောင်ကြိုတင်ပြင်ဆင်နိုင်အဓိကကြတဲ့အခြေအနေတွေကိုမြန်မာဝေဒါ knowledge website မှာဆက်လက်လေ့လာတင်ပြပေးအောင်လို့လည်းဆိုပါရစေ။ဆက်လက်ပြီးတော့ရေသက်တဲ့ဘက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။ဒီတစ်ပတ်အတွင်းကပ်ပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်ဟောတစ်ခုလုံးမှာအနောက်တောင်ဘက်သို့လင်းအင်အားဆက်လက်ကောင်းနိုင်ပြီးတော့ဂျွန်လ24ရက်ကနေ30ရက်နေ့အတွင်းမှာဘင်္ဂလားပင်လယ်ဟောတောင်ပိုင်းကနေမြောက်ပိုင်းဘက်ကိုတဖြည်းဖြည်းရွှေရှားပြောင်းရွှေ့ချက်တွင်လာနိုင်ပါတယ်။အဆိုပါမုတ်တုံလေးအားကောင်းတာနဲ့အတူတူနောက်လာမယ့်လဂျူလိုင်လဩဂတ်လမိုးလေကာလတွေမှာဖြစ်ပေါ်လာနိုင်တဲ့မုတ်တုံမုန်တိုင်းငယ်မွန်ဆွန်ဒီပရက်ရှင်ရဲ့လက္ခဏာမျိုးစတင်တွေ့လာရတာဖြစ်ပါတယ်။မြန်မာနိုင်ငံကိုအနောက်တောင်မုတ်တုံလေးစတင်ဝင်ရောက်တဲ့ရက်ကဂျွန်လကုန်ဒီမိုးဥကာလဖြစ်ပြီးတော့ဒီရက်သက်တစ်ပတ်ကတော့မိုးဥကာလရဲ့နောက်ဆုံးရက်သက်တစ်ပတ်ဖြစ်ပါတယ်။လာမယ့်ဇူလိုင်လတရက်ကနေဩဂတ်လကုန်ထိမြန်မာနိုင်ငံရဲ့မိုးလေကာလဖြစ်ပါတယ်။အခုရက်သက်တစ်ပတ်အတွင်းမှာအထူးသဖြင့်ကန်ယူရန်ဒေတာတွေဖြစ်တဲ့ရခိုင်ကန်ယူရန်မြဝကျွန်းပေါ်ဒေတာမွန်ထရဲနိုင်ဒေတာနဲ့မြောက်ပိုင်းဒေတာတွေမှာမုတ်တုံမိုးဆက်လက်ပြင်းထန်လာနိုင်ပြီးတော့ရေကြီးရေရှမ်းမြေပြိုခွေးဖြစ်ပေါ်နိုင်တာကြောင့်ဘေးဒဏ်ထိခိုက်မှုရောပါရဲ့အထူးလေးထားပြင်ဆင်ဆောင်ရွက်ကြစီလိုတယ်လို့ဆိုပါတယ်။ဒါအပြင်ဂျွန်လ24ရက်နေ့အတွင်းမလို့သားခမန်းချက်မှာတော့မြန်မာနိုင်ငံထပ်ပိုင်းနယ်လေပိုင်းမှာအနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝချုံပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်ရဲ့လေပိုင်းနဲ့မြောက်ပိုင်းမှာမိုးတုံလေအားသင့်တဲ့ရှိနေပြီးတော့ကြံဘင်္ဂလားပင်လယ်နဲ့ကပ်လီပင်လယ်ပြင်မှာမိုးတုံလေဆက်လက်အားကောင်းပါမယ်။မိုးချင်နေဟာတရင်းနိုင်တိုင်းမပြင်းနဲ့ကရင်ပြင်းနဲ့ရန်ကုန်တိုင်းပဲခူးတိုင်းစကိုင်းတိုင်းထပ်ပိုင်းကချင်ပြင်းနဲ့ရှမ်းပြင်းနဲ့မှာနေရာအနှံ့ပြအေရီတိုင်းရခိုင်ပြင်းနဲ့ချင်းပြင်းနယ်တွေမှာနေရာဆေးဆေးနဲ့ကြံပြင်းနဲ့တိုင်းတွေမှာနေရာကွက်ချမိုးထင်ချုံရွာပါမယ်။က
Kachin bina net trina itaima niya kwabi muji ba me jibi mi piu bide tri piu te mare. Nima bina bina chini garo rakai gara ba ma liya nao ba gata na igu semai gari sa nga mai ri taika bido. Lai te te shiba me. Nima jombo modre na ikeran te shao ne kano bina bina ta kate ya muta li bina chaya bi lai jiba me. Muta li bina chaya sema jibi mi bina li bina nao tang ba gani ta na igu mai tong se gani tong sa nga mai ri taika ba me. Selebihnya, nampaknya seligu nih jalan nasiliya ni di nimna senai kuat je penelitian kita mulai utara kaman jago pergi api bawah. Penelitian penelitian garu kembali penelitian penelitian utama yang mahu tahu le agak yang kani alam kau ni. Jangan penelitian yang mahu tahu le ada le siapa. Yang kau ni terima ikan rentet shop penelitian kita mulai utara kaman jago di nimu tegar itu nasiliya itu mah niya nampak mudah jumpa api niya kau bimu jiwa. Ini dah niya garu tu mah mulya semat mah awal ni jibin di bia nau dah utara itu penelitian semai kani sengam. Kadanya tungsang ngamai kani mandi sesiapa me, lain je ni ha, lain siapa me, lain ni ha, kopi kani setabik kani siapa me, yang kani rakai kamera te shopping lebih hidup mulai utara kamera cakar di ni mude kari nak nasi naik tu ma, ni ah naik jam mude cungjua bi ni ah kopi muzi siapa me, mira ni negar tu ma muda semat ma, awak ni jibin lebih ha, tang ramu nak tang gua naik kopi lebay ngamai kani semai te kadanya nasang ngamai kani mandi tungsang siapa me, lain je ni ha, lain te siapa me, lain ni ha, cakar kani setabik kani siapa me, selain biro. ถ้าเราเนี่ยเสรีกูเนี่ยจนเราเนี่ยเสรีเนี่ยทีนี้ไม่ได้คนไหนจะเลี้ยงมือเราตัดเองก็พบยาไปบ้างไหมกับลิปเปลี่ยนเปลี่ยนเปล่าเปล่ามาโมโต้เนี่ยอาเขาอยากการเนี่ยอาหนูเขาเนี่ยจะเปล่าเปล่ามาโมโต้เนี่ยอาเต้เนี่ยใช่บ้างไหมทีนี้เนี่ยในใจดีคำมันจะการสกันได้ดีตาจีเอาไว้เมื่อไรดีตาจีก็ยาปีเนี่ยมันเนี่ยกว่าจะนิบิโอเนี่ยมันเนี่ยดีตาจีมันเนี่ยเจเจ้โบราณดีตาจีเชื่อมีเนี่ยมันเนี่ยเสเจเนี่ยจะไรดีตา
ပါတယ်မုဒိနောင်ဖြစ်ပေါ်မှုအခြေအနေကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးဒရင်းတိုင်းတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာမုဒိနောင်ဖြစ်တော်လျက်ရှိပါတယ်မြမပင်လေပြည်မြို့မကျော်ပေါ်မုဒမကွေမုဒရင်းတိုင်းကပဲတက်လျှောက်နဲ့ကမ်းလွန်ပင်လေပြည်မှာတခါတရံမုဒက်လေပြည်များကြာရောက်ပြီးလှိုင်းကြည့်ပါမယ်မုဒက်လေပြည်ကြာရောက်စဉ်မှာတော့ရေပြည်မြေပြည်လေပြည်ဟာတနအိုင်ကို35မိုင်ကနေမှ40ထိတိုက်ခတ်ပါမယ်လှိုင်းမြဟာမြို့မကျော်ပေါ်မုဒမကွေမုဒရင်းတိုင်းကပဲတက်လျှောက်နဲ့ကမ်းလွန်ပင်လေပြည်မှာတော့9ပင်ကနေ17ပင်ခန့်ရှိပါမယ်ကျမမပင်လေပြည်မှာလှိုင်းတဲ့တဲ့ရှိပါမယ်လှိုင်းမြဟာရခိုင်ကဲရတက်လျှောက်နဲ့ကမ်းလွန်ပင်လေပြည်မှာ6ပင်ကနေ10ပင်ခန့်ရှိပါမယ်နောက်နေ့အတွက်ခမ်းမန်းကျောင်းကတော့တရင်းတိုင်းဒေသကြီးကရင်ပြည်နယ်နဲ့မော်ပြည်နယ်တွေမှာမိုးဆက်လက်ပေါ်ပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခမ်းမန်းကျောင်းဟာနေရာကွက်ကြောင်မိုးတက်ကြုံရပါမယ်ရွာရဲရွာနှုတ်ပြည့်ဖြစ်ပါတယ်ရောင်မျိုးနဲ့အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခမ်းမန်းကျောင်းဟာနေရာကွက်ကြောင်မိုးတက်ကြုံရပါမယ်ရွာရဲရွာနှုတ်ပြည့်ဖြစ်ပါတယ်မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခမ်းမန်းကျောင်းဟာနေရာကွက်ကြောင်မိုးတက်ကြုံရပါမယ်ရွာရဲရွာနှုတ်80ဖြစ်ပါတယ်ရှင်